အင်္ဂလန်အသင်းဟာယူရို2024ပြိုင်ပွဲမတိုင်ခင်ခြေစံပွဲအဖြစ်ဘော့စလီးယားအသင်းနဲ့ကစားခဲ့တာမှာ3ဂိုးကိုမရှိနဲ့အနိုင်ရရှိခဲ့ပါတယ်။ဒီပွဲမှာအင်္ဂလန်အသင်းအတွက်ဂိုးတွေကိုကိုပါမအာနိုနဲ့ဟာရီကိန်းတို့ကသွင်းယူခဲ့တာပါ။အင်္ဂလန်အသင်းဟာဒီပွဲမှာစာကာ၊မကွာယာ၊ဂျွန်စတုန်းနဲ့လူရှော့တို့ကိုတန်ရာတွေကြောင့်အသုံးမပြုခဲ့သလိုအသင်းကောင်းဆောင်ဟာရီကိန်းကိုလည်းဒုတိယပိုင်းရောက်မှလူစားဝင်ကစားသမားအဖြစ်အသုံးပြုခဲ့တာဖြစ်ပါတယ်။ဒီပြဆောက်ကိတ်ဟာလူငယ်ကစားသမားတွေဖြစ်တယ်။ Easy, Kobama, Brandway နဲ့ဝါတန်တို့ကိုအသုံးပြုခဲ့ပြီ။သူတို့တွေဟာအင်္ဂလန်အသင်းအတွက်ခြေစွမ်းပြသနိုင်ခဲ့တာပါ။အင်္ဂလန်အတွက်ပထမဆုံးဂိုးသွင်းယူနိုင်ခဲ့တဲ့ကိုပါမာကအလွန်ကောင်းမွန်တဲ့ခံစားချက်ပါ။ဟာရီကိန်းသာရှိနေရင်ပနတီကိုသူကန်သွင်းမှာဖြစ်ပေမဲ့သူမရှိတဲ့အတွက်ကျွန်တော်ကန်သွင်းခဲ့ပါတယ်။နိုင်ငံအတွက်ပထမဆုံးဂိုးသွင်းယူနိုင်ခဲ့တာကြောင့်ပျော်ရွှင်တယ်လို့ Channel 4ကပြောခဲ့တာဖြစ်ပါတယ်။အင်္ဂလန်အသင်းကောင်းဆောင်ဟာရီကိန်းဟာနောက်ကျောတန်ရာကြောင့်ပြီးခဲ့တဲ့မေလ၈ရက်ကလေးကဘိုင်ယန်မြူးနစ်အသင်းအတွက်ပါဝင်မကစားနိုင်ခဲ့တဲ့အတွက်ယူရိုပြိုင်ပွဲမတိုင်ခင်သူရဲ့ကြံ့ခိုင်မှုကိုစိုးရိမ်မှုတွေရှိခဲ့တာပါ။ဒါပေမဲ့ဟာရီကိန်းဟာဘော့စလီးယားအသင်းနဲ့ပွဲမှာလူစားဝင်ကစားသမားအဖြစ်ပါဝင်ခဲ့ပြီးအင်္ဂလန်အသင်းအတွက်ဂိုးသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။ဟာရီကိန်းကကောင်းမွန်တယ်လို့ခံစားရပါတယ်။ရာသီကုန်ချိန်မှာကောင်းမွန်စွာအနားယူခဲ့ရတာကအခွင့်အရေးကောင်းပါပဲ။အခုကျွန်တော်အဆင်ပြေနေတယ်လို့ကစားချိန်မိနစ်တွေလည်းရရှိခဲ့ပါတယ်လို့ပြောခဲ့တာပါ။အင်္ဂလန်အသင်းဟာဇွန်လ9ရက်မှာအိုက်စလန်အသင်းနဲ့ခြေစမ်းပွဲရှင်ပြိုင်ကစားပြီးယူရို2024ပြိုင်ပွဲအတွက်အပြီးသတ်လူစည်းရင်းထုတ်ပြန်ကဂျာမနီနိုင်ငံကိုထွက်ခွာမှာဖြစ်ပါတယ်။